မိကိုကတူနဲ့ညနေနေဝင်ရစောင်းငါကလေးကပြီးကြည့်နဲ့လွမ်းသန်းကွာလွမ်းတက်ခံရှိလို့တော့မလာနဲ့သေသွားမယ်နေရဝင်တော့မယ်တော့တောင်အမောင်ရိတ်စားကပြေးငါကလေးကပြေးနဲ့ဒီကဖေးရမြလွမ်းနေသေးဆောင်လာလဲကွာអော်လိုက်တာဝီကျပြပသိန်းခွဲတွေမអော်ဘူးဗျပသိန်းခွဲတွေဘယ်ရောက်နေလဲမသိငါကြားអော်တယ်ဗျာနော်ဒီနှစ်ပိုင်းဒီငါကြားတွေတော့អော်တယ်ဗျာသလားခါတိုင်းအလောင်းអော်ဝါသာပင်လေးတွေကမှုကြီးဟိုကြည့်ဒီကြည့်ဟိုကြည့်ဒီကြည့်អော်ပုံကကောင်းလိုက်တာကွာတနေ့ကုန်လုပ်ငန်းလောက်တာပင်မညနေရောက်ပန်းမွင့်နံလေးနဲ့ငတ်တန်လေးနဲ့ဟာလေလေးကတဖြူးဖြူးနဲ့ကောင်းလေးစွတ်ဒီနေ့တော်ထဲမှာလားခွဲနေ့ဆိုတော့ရွာတွေကလုပ်ငန်းနာတဲ့လက်သမားဆရာလေးတွေရောပယံဆရာလေးတွေရောကိုညီကိုတွေပေါ့ဗျာလောက်တဲ့လူတွေရောတောင်မှာကျန်းတင်လေးထိုးနေလို့ခေါ်တာအားတဲ့နေလေးလာပါဆိုဝိုင်းဝန်းကူပြီးတဲ့အတွက်အထူးကျေးဇူးတင်ပါတယ်ဗျာကျမ်းမှာချမ်းသာကြပါစေနော်လူအင်ဆန္ဒလည်းပြေးသွားပါစေလို့ကိုညီတွေကိုဆုတောင်းပေးပါတယ်ဗျာဘာကြီးမို့ပါနော်အားလုံးဘေးအန္တရာယ်လည်းကင်းရှင်းပါစေကျမ်းမာရေးတွေလည်းကောင်းပါစေစီးပွားရေးတွေလည်းဆင်းပြေပါစေဗျယောဂဗျာတွေလည်းကင်းရှင်းပါစေသူလည်းကောင်းမွန်ချက်ပြေးကျွေးတယ်တော့ခဏလေးနေရတဲ့ချိန်လေးကိုချစ်ခင်ကျင်နာနဲ့နေတာကကြော်ဖြတ်တာအကောင်းဆုံးပါပဲဗျာနော်ဒီနေ့နာရီလေးပြေးသွားသေးတယ်မကြီးဖြော်ရည်လေးနှစ်ဘူးရောပြေးသွားသေးဗျာနော်ဒီနေ့မတွေးလိုက်ဘူးပြန်သွားတယ်ကျွန်တော်ကလည်းထက်ချံမှာလုပ်ငန်းလုပ်နေတော့ကြတော့သူနဲ့မတွေးပြလိုက်ပြောဘူးတွေကထွက်လာတဲ့ဖူးတွေကဗျာနော်တီးထိတ်ကပွင့်လေးတွေညနေဆိုတအားမွေးတယ်ဗျအဲ့မွေးရနံ့လည်းသူကလူတွေရဲ့အာယုံကြောတွေပါလေကောင်းသေးတယ်တဲ့ကျွန်တော်စာဖတ်ဘူးတယ်ဗျနောက်ပြီးကြဩဇာပွင့်သူ့ရဲ့နံ့လည်းမွေးတယ်အုံနောက်ကိုကြည်သေးတယ်ဗျနော်နောက်ကြဩဇာရွက်လေးတွေပုတ်ရှူပေးကြိုက်မွေးနေရကောင်းဝင်တယ်ဗျဩဇာလေးရလည်းမှုကြိုက်ညနေသူကတော့ညနေပိုင်းနေဝင်ချိန်တနေ့ကုန်ပူတဲ့နေနဲ့ညနေပိုင်းနေဝင်ချိန်ကိုတအားမွေးတယ်ဗျလေလေးကသင်းပြီးအဲ့ဒီထဲမှာပါလာတဲ့နံလေးကရှူရရှိုက်ကြတဲ့လေကိုကြည်လင်းနေတာဒီကောင်မပြင်းမကြီးကိုလေတွေခြုံနေတော့တာစကဝါပန်းလည်းတော်တော်မွေးတယ်ဗျနော်တရုတ်စကားရနံ့လေပန်းလည်းတော်တော်မွေးတယ်ဗျဒီဖြူမျိုးကနော်နေရတော့မွေးတာမရှိဘူးဗျတိတ်မတွေ့ဘူးဒီဖြူကတော်တော်မွေးတယ်တတော်လုံးကိုသင်းနေအောင်မွေးရတယ်သူကနော်ဒါလည်းမှန်တိုင်းပြောတော့သကဝါနဲ့မျိုးရိုးတူလောက်ပဲဗျနန်သက်တွေမွေးတာဒါလေးလည်းလှတယ်ဗျဒါလေးကတော့မွေးရနံ့တော့မရှိဘူးသူကတော်တော်လှတယ်နော်အင်းဒီဗန်နဲ့တောတောင်ရဲ့အစိမ့်ဆိုတဲ့ကာလာနဲ့တော်တော်လှတယ်ဗျာနော်သူကလည်းရှည်ပဲရဲပြီးတော့